อาชาเบกามีบารีอันนี้เนี่ยตูรู้ยะตาตมีรีโกเปียวเลยสิเดสกาตะกอนสิบาลีอาลองตีทาเดตะเปียฮ้องจีไอ้ไตเมนีงะเบเนียมามาอะต้องจามาบ่ฮู้สุเดสกาเบผิดบาลีตาตมีรีกามีบารีมะจ่ายตาตะมะบ่ฮู้อะมาตะคู่ๆลุ่ยยินต้องแดจาบาลีอาชานายงานนี้เนี่ยมีตาสุรีอะเหมียสุหาโกตาตมีโกตูรู้ผิดสีจินากูมะลุ่ยยินอโลจ้าเลยมะสิเบปี้ๆส่งเนี่ยคลีตะหยอกเบร้อมมาผิดลามามะฮู้ปูโลลักขะยงจีทาจาบาลีตะเกดแท้จ้ารออตอลีโกเยยะเ
ေးခြင်းပါလေ။အဲ့ဒီအာရှသားဟာပါဖက်အာဆီယံဆမ်တတိယအဖြစ်ပြည့်ပြည့်စုံတဲ့အာရှသားလို့ပြောရလောက်တဲ့အထိထူးချွန်ပြောင်မြောက်အောင်စွမ်းဆောင်ပြထားတဲ့ဒုတိယဖြစ်ပါလေ။ကျွန်တော်တို့ရဲ့မြန်မာနိုင်ငံဟာလေအာရှတိုင်းမှာပါဝင်တဲ့အတွက်မိမာရီရဲ့တပြားဟောင်းကြီးတွေနဲ့ယဉ်ကျေးပြီးသားဖြစ်မှာပါ။အာရှမိသားစုအများစုဟာကိုသားသမီးကိုတခြားကလေးဒါမှမဟုတ်ကိုမောင်နှမတွေနဲ့တိုင်းရှင်ထကြပြီးကလေးကိုငယ်ဘဝတည်းကစိတ်ဓာရီပေးတတ်ကြပါလေ။ဆရာဝန်ဖြစ်မှလူရဝင်မဲလို့တလွဲထေထေကြပြီးကလေးတွေရဲ့ဝါသနာကိုမမေးဘဲဆရာဝန်ဖြစ်အောင်ကြိုးစားဖို့ဖိအားပေးတတ်ကြပါလေ။ဒါပေမဲ့အဲ့ဒီအာရှသားဟာဆရာဝန်တယောက်ဖြစ်နေတဲ့အတွက်သူ့ရဲ့မိဘတွေကတခြားကလေးတွေနဲ့တိုင်းရှင်လို့မရနိုင်ပါဘူး။ဒါအပြင်အားနည်းတဲ့သူတွေကိုအနိုင်ကျင့်တတ်တဲ့လူတွေရဲ့ဇယိုက်ကိုလည်းစိတ်ပူနေစရာမလိုပါဘူး။ဘာကြောင့်လဲဆိုတော့သူဟာရှိတဲ့စစ်သားတယောက်ဖြစ်တဲ့အတွက်တော်ရုံဘဲကောင်းမှမျက်စောင်းတောင်ထိုးရင်းမှမဟုတ်တာကြောင့်ပါပဲ။ဆရာဝန်လည်းဖြစ်စစ်သားလည်းဖြစ်ရုံနဲ့မပြီးသေးပါဘူး။မစ္စတာဗရိတ်နီပဲလုံနိုင်တဲ့အာဂါတာရင်မှုတယောက်လည်းဖြစ်နေပြန်ပါသေးတယ်။ဒီလူဟာသူ့မိဘတွေပြောစီရမလို့အောင်ထိုးချုပ်ပြီးအထင်ကြီးဇေယုံတင်မကပါဘူး။သူ့ဇနီးအတွက်ချစ်ချင်းမေတ္တာတွေပေးနိုင်တဲ့ခင်မုန်းကောင်တယောက်ဖြစ်နေတယ်လို့မာသမီတွေအတွက်ကလည်းနှွေးထွေးတဲ့ဖခင်ကောင်တယောက်ဖြစ်နေပြန်ပါလေ။ဒီလောက်အထိပြည့်ပြည့်စုံနေတဲ့လူရဲ့အသက်ကတော့အံ့ဩဖို့ကောင်းလာအောင်35နှစ်ပဲရှိပါသေးတယ်။ဒီအာရှသားဟာသူမတူအောင်ထူးချွန်နေပြီးတပတ်မှတယောက်တောင်သူ့လိုစွမ်းဆောင်နိုင်ဖို့အင်မတန်ခဲယဉ်လွန်းလာပါတယ်။ဒါပေမဲ့ကြိုးစားရင်တော့ဘာမှဆိုဖြစ်နိုင်ပါလဲ။သူ့ကိုကြည့်ပြီးမိတ်ဆွေတို့တွေးမိကြမှာပါ။သူ့လိုမျိုးပြည့်ပြည့်စုံတဲ့သူတယောက်ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့အတွေးပေါ့။ဒါအပြင်သူ့မိဘနောက်ခံကောင်းတာကြောင့်ဒါမျိုးစွမ်းဆောင်နိုင်တယ်လို့လည်းတွေးမိကောင်းတွေးမိမှာအမှန်ပါပဲ။ဒါပေမဲ့မိတ်ဆွေတို့ထင်တာလိုပဲသူ့ရဲ့ဇလန်းမှာပြည့်ပြည့်စုံနေတာတော့မဟုတ်ပါဘူး။သူ့ရဲ့နာမည်ကတော့ဂျွန်နီကင်မဲဖြစ်ပါတယ်။ဒါကိုကြားလိုက်မယ်ဆိုရင်မိတ်ဆွေတို့ယုံကြည်ယုံပါလိမ့်မယ်။ဂျွန်နီဟာကောင်းမွန်တဲ့မိဘတွေကနေပေါက်ဖွားလာတာမဟုတ်ပါဘူး။သူ့ရဲ့ဖခင်ဖြစ်သူဟာရက်ဆက်ကြမ်းကြုတ်တဲ့သူဖြစ်ပြီးကလေးဖြစ်တဲ့ဂျွန်နီရဲ့နှလုံးသားကိုဒေါသမီးတွေနဲ့ရှင်သန်စေခဲ့တာပါ။အင်တာဗျူးတစ်ခုမှာဂျွန်နီကသူ့လူကြီးဖြစ်တဲ့အခါမှာအလုတ်ချင်ဆုံးအရာကသူ့ရဲ့မိသားစုသူ့ရဲ့မိခင်နဲ့သူ့ရဲ့ညီလေးကိုဖခင်ရဲ့စိတ်ဒုက္ခပေးမှုကနေကာကွယ်ပေးနိုင်ဖို့ပဲဖြစ်တယ်လို့ပြောဆိုခဲ့ပူပါတယ်။သူ့ရဲ့ပြောစကားအတိုင်းပဲဂျွန်နီဟာတခြားသောအာရှကလေးတွေလိုမဟုတ်ဘဲအိမ်ကထွက်ထွက်ချင်းလုခေတာတွေကတော့အမေရိကန်ရေတပ်ထဲဝင်ခဲ့တာပါ။အဲ့ဒီတဲ့ဟာဂျွန်နီရဲ့မိခင်ကိုအတော်လေးကိုစိတ်တီးခိုက်စေခဲ့တာတော့အမှန်ပါပဲ။ဒါပေမဲ့သူမန်ကန်ချောင်းကိုပြတ်တာနိုင်ဖို့သူ့ရဲ့နှလုံးသားကလမ်းညွတ်တဲ့အတိုင်းပြုလုပ်ခဲ့ပါတယ်။ခြေတသားတယောက်ဖြစ်မယ်ဆိုရင်သူ့မိသားစုရဲ့ပြဿနာတွေကိုဖြေရှင်းနိုင်လိမ့်မယ်လို့ထင်ခဲ့ကြောင်းသူကပြောကြားခဲ့ပူပါတယ်။အဲ့ဒီစကားအတိုင်းပဲရေတပ်ထဲမှာပြင်းပြင်းထန်ထန်စူးစမ်းလေ့ကျင့်ခဲ့ပါတယ်။စစ်ဆေးချက်တွေကိုလည်းအောင်မြင်ခဲ့ပါတယ်။ရေကုန်ရေကန်စူးစမ်းခဲ့တဲ့အတွက်နောက်ဆုံးမှာတော့အရှိအလယ်ပိုင်းမှာစစ်သားတယောက်အဖြစ်ထမ်းဆောင်ခွင့်မှာရခဲ့ပါတယ်။အဲ့ဒီကလေးကသူဟာပြည့်ပြည့်စုံတဲ့အာရှသားတူဖြစ်နေပါပြီ။ခြေထဲမှာရေရေဝုံဝုံရေဆိုင်တိုက်ခိုက်ခဲ့ပါတယ်။သူ့ရဲ့တငယ်ချင်းကိုလည်းဆုံးရှုံးခဲ့ရပြန်ပါတယ်။သူ့တငယ်ချင်းကသူ့ရဲ့အိမ်ထဲမှာလဲနေတာကိုမြင်တဲ့အခါမှာအတော်ကိုတုန်လှုပ်ခဲ့ပြီးသူ့ကဲတင်ခြင်းပေမဲ့ဘာမှမတတ်နိုင်ခဲ့ပါဘူး။အဲဒီဖြစ်ရကြောင့်သူဟာရေတက်ကနေထွက်ခဲ့ပြီးလူရဲ့အသက်ကိုကဲတင်တဲ့ဆရာဝန်တယောက်ဖြစ်ဖို့ကြိုးစားခဲ့ပါတယ်။သူချိရတဲ့သူတွေကိုကာကွယ်ဖို့အတွက်ဒီလန်အသစ်ရှာဖို့လိုအပ်ခဲ့တာပါကျွန်တော်ဗီဒီယိုအစမှပြောခဲ့သလိုပါပဲဂျွန်နီဟာဒီလောက်နဲ့မတင်းနေနိုင်ခဲ့ပါဘူးဒီထက်ပိုပြီးတော့ပြည့်ပြည့်စုံအောင်လုပ်ပြချင်ခဲ့တာပါစေချောင်းတက်ပြီးတဲ့နောက်ဂျွန်နီဟာကြက်တရားလေးစီသွားဖို့ဆုံးဖြတ်ခဲ့ပြန်ပါတယ်ဒီတစ်ခါမှာတော့သူဟာသူချိရတဲ့သူတွေကိုကာကွယ်နိုင်ဖို့ပဲမရည်စူးတော့ပါဘူးလူသားမျိုးနွယ်တစ်ခုလုံးအတွက်တာဝန်ထမ်းဆောင်ဖို့ဆုံးဖြတ်ခဲ့တာပါအာကာသသူရဲကောင်းဖြစ်ဖို့ကြိုးစားခဲ့ပြီးသူ့သမိုင်းကိုရည်ထိုးခဲ့ပါပြီအာကာသသူရဲကောင်းဖြစ်ရတာဟာကျွန်တော်တို့ရဲ့ကဘာကြီးကိုပိုကောင်းအောင်ဖန်တီးဖို့အတွက်အခွင့်အရေးပါ။နောက်လာမယ့်မျိုးဆက်တွေကိုလည်းနှုတ်ဆော်နိုင်စမ်းနေရှိတယ်လို့သူကဆိုပါတယ်။ကျွန်တော်တို့အစကစဉ်းစားခဲ့တဲ့မိကွန်းစီကိုပြန်သွားကြရအောင်ပါ။သူ့လိုမျိုးပြည့်ပြည့်စုံအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အမေပေါ့။ပြည့်ပြည့်စုံတဲ့အာရှသားဖြစ်တဲ့ဂျွန်နီတောင်မှမိစေတို့ကိုသူ့အတွက်ဘယ်အရာကပြည့်ပြည့်စုံစေတယ်လဲဆိုပြီးပြန်မေးနိုင်ပါတယ်။ပြည့်ပြည့်စုံတယ်ဆိုတာကိုယ်ပိုင်အထိတ်ပဲဖွင့်ဆိုချက်ကိုစီနဲ့ရှိကြတာပါပဲ။သူကအာရှမိမာတိုင်းရဲ့စံပြသားကောင်းတစ်ယောက်ဖြစ်နိုင်ပါတယ်။တကယ်တမ်းသူကိုပြည့်ပြည့်စုံစေတဲ့အရာကတော့သူ့ရဲ့အကောင်းဆုံးပုံစံဖြစ်အောင်ကြိုးစားတဲ့စိတ်ဓာတ်ပဲဖြစ်ပါတယ်။မိစေတို့ကိုကျွန်တော်တခုလောက်ပြောချင်ပါတယ်။ကြီးကျယ်ခန္ဓာပြည့်စုံခြင်းဆိုတာကပုံစံမျိုးစုံရှိနိုင်ပါတယ်။ကျွန်တော်ဆိုရင်ဂျူလီနဲ့ပြောင်းပြန်ဖြစ်ပါလိမ့်မယ်။ကျောင်းသားဘဝတုန်းကလည်းအတော်ကိုစိုးပါလေ။အသက်28နှစ်အထိရေတံယောက်ျားကအရှုံးမရလောက်အောင်မွေးပြကြခဲ့ပါတယ်။ကိုယ့်ရဲ့အိမ်မက်ကိုရှာဖွေရင်နှစ်ဘဲ6ပြားနဲ့ရတဲ့အလုပ်လေးကိုလုပ်ခဲ့ရပါတယ်။ပတ်ဝန်းကျင်ကလူတွေနဲ့မိဘတိုင်းကတော့ကျွန်တော်ကိုအရှုံးသမားလို့သိကြပေါက်ပြောကြမှာပါပဲ။
ကျွန်တော်ကတော့ဘာကိုမှခွင့်ပြုမစိုက်ခဲ့ပါဘူးဒါပေမဲ့ကျွန်တော်အခုရောက်နေတဲ့နေရာကပတ်ဝန်းကျင်မှာတော့ပြည်ပြည့်စုံတဲ့သူဖြစ်ခြင်းမှာဖြစ်ပါလိမ့်မယ်လက်ရှိမှာတော့ကျွန်တော်ကမိတ်ဆွေတို့အတွက်ကိုတက်စွန်းသမ्याကိုဘာသာနာအရင်ခံပြီးပရီယိုရီတင်ဆက်ပေးနေတာပါစာရွေးရေးတဲ့ခပြားရွေးရေးတဲ့တချင်းလေးဆိုရင်ကျွန်တော်ကိုအားပေးနေတဲ့မိတ်ဆွေတွေကအများကြီးမရှိပေမဲ့ကျွန်တ
ยังได้ดอกไม้สวยดอกเรียมาเลยช่วงนั้นมาลูกเบี้ยวได้คันยาอีใส่กูอีทาร์เลยบ้าไม้สวยดอกก็จะชาร์ตเอาเงินชนะนี่เลยดูดิเนี่ยกูโก้ไนซ์นี่เลยจ้ะเสียเงินนี่ยาราพี่บาร์เลยดูได้มาจ้าส่งเลยเฉยที่จันเนี่ยเฉยสุดาสีบาร์เลยทำไมเอร่าเนี่ยเฉยเนี่ยมาเป้ลูกของที่เอาพี่ปุ๊บจูซายามีกูโก้จูฮาบียามีไม้สวยตรงเงี้ยจริงเนี่ยดูยิ่งใส่ยาบาร์เลยไหมที่เจ้าขนาดพี่ส่งเจ้าสุดาก็ดูได้ดีมาได้ไปเพื่อนตัวเ
ော်လည်းဖြစ်နိုင်ပါတယ်အဲ့ဒီလိုဖြစ်နိုင်ဖို့အတွက်တခုတည်းသောလိုအပ်ချက်ကတော့ကိုယ့်ရဲ့အကောင်းဆုံးပုံစံနဲ့ရှင်သန်နေထိုင်ခြင်းပါပဲကိုယ့်ရဲ့အစဉ်အတန်းကိုကိုယ်တိုင်သတ်မှတ်ပါကိုယ့်ဘဝကိုကိုယ်တိုင်ဖန်ပြီးပါကိုယ်ဖန်ပြီးတဲ့ကမ္ဘာမှာနေထိုင်ပါကမ္ဘာကြီးမှာဘယ်သူတူတူယောက်ကမှမပြည့်စုံဘူးဆိုတာပါပဲပါဖက်အာဆီယံဆန်းလို့ပြောကြတဲ့သူတောင်အမှန်တကယ်ပြည့်ပြည့်စုံခြင်းမရှိပါဘူး။နောက်ဆုံးအနေနဲ့ပါဖက်အာဆီယံဆန်းဆိုသူရဲ့ပြောစကားနဲ့အဆုံးသတ်ချင်ပါတယ်။ကျွန်တော်ငငယ်ကလို့ကြောက်ရွံ့နေတဲ့၊မြင့်မန်းနေတဲ့ကလေးတွေ၊ကိုကိုကိုတိုင်မို့မရှိဘူးလို့ထင်နေတဲ့ကလေးတွေ၊ကိုကိုကိုအရှုံးသမားလို့ထင်နေတဲ့လူငယ်တွေနဲ့တွေ့တဲ့အခါပြောပြလိုက်ချင်ပါတယ်။ကိုကဘယ်နေရာကနေမွေးဖွားလာတယ်ဆိုတာအရေးမကြီးပါဘူးဆိုတာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုလိုက်တဲ့အချိန်ဘဝကိုရှေ့ဆက်လျှောက်ဖို့ခွန်အားတွေရရှိမယ်လို့မျှော်လင့်ပါတယ်။အားလုံးအရှုံးမပေးလိုက်ကြပါနဲ့။မိတ်ဆွေတို့အားလုံးလူရပန်းနိုင်ကိုအမြန်ဆုံးလမ်းကိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။